ကဲအားလုံးပဲမင်္ဂလာပါဒီနေ့တော့ဆရာတို့ tilt sensor လေးအကြောင်းကိုပြောပြပါမယ် tilt sensor ဆိုတာဆရာတို့စောင်းလားမစောင်းလားသိနိုင်တဲ့ sensor လေးကို tilt sensor လို့ခေါ်ပါတယ်ဒီမှာဆိုလို့ရှိရင် tilt sensor ပုံစံလေးတွေပြထားပါတယ်ပုံစံမျိုးစုံနဲ့လာပါတယ်တကယ်တော့ tilt sensor ရဲ့အထက်ထဲမှာ steel ball လေးတစ်လုံးပဲထည့်ထားတာပါအဲ steel ball နဲ့ဒီ6နှစ်ချောင်းထိနေရင်ဒီ switch က on နေပြီးတော့မထိတဲ့အချိန်မှာ switch က off သွားတဲ့သဘောပါပဲတကယ်တော့ရိုးရိုးခက်လုတ်ကလေးပါပဲဒါကြောင့်မလို့ဆရာတို့ရိုးရိုးဒီ push button လေးကိုသုံးတဲ့သဘောတဘာဝလေးကိုပြန်ပြီးတော့ circuit လေးတိဆောက်ကြည့်အောင်ပုံမှန်အားဖြင့်ဆရာတို့ကအဲ့ဒီ switch လေးကိုဒီ5 volt နဲ့ဆက်ထားလေးရှိပါတယ်ခလုံးနှိပ်လိုက်လို့ရှိရင်ဒီ5 volt ကနေပြီးတော့ဆရာတို့ပင်တူးတဲ့ကိုဝင်သွားပါလိမ့်မယ်ဒါပေမဲ့သူ့ကိုခလုံးမနှိပ်သေးတဲ့အချိန်မှာဆရာတို့ဒီ float ဖြစ်နေနိုင်ပါတယ်ဒါကြောင့် float မဖြစ်အောင်လို့ဆရာတို့ကဒီ ground တဲကနေပြီးတော့ pull down resistor လေးတစ်လုံးခံထားလိုက်ပါမယ်အဲ့ pull down resistor လေးကဒီဖက်မဲ့ဒီပင်နဲ့တော့ပူထားလိုက်အောင်ပါပဲအဲ့တော့တကယ်လို့ခလုံးမနှိပ်သေးတဲ့အချိန်မှာဆိုရင်ဒီဘက် circuit က open ဖြစ်နေမယ်ဆက်မနေဘူးဒီဘက်က ground နဲ့လာဆက်ပြီးတော့0ဖြစ်နေပါလိမ့်မယ်အဲ့တော့ဒီပင်ကိုဒီလိုလာဆက်လို့ရပါတယ်ဒီလိုလာဆက်လို့ရပါတယ်ဒါပေမဲ့အပြင်မှာတကယ်တမ်းကျရင်ကျိုးဆက်လို့အဆင်ပြေအောင်သူနဲ့တစ်ဆက်တည်းဖြစ်နေတဲ့ဒီနေရာမှာပဲလာဆက်လိုက်ပါမယ်အဲ့တော့ခလုတ်မနှိပ်တဲ့အချိန်မှာဆိုလို့ရှိရင်အနက်ရောင် ground ပင်နဲ့ဆက်နေပါလိမ့်မယ်ခလုတ်နှိပ်လိုက်တဲ့အချိန်ဆိုရင် ground ပင်နဲ့ရောအနီရောင် power ပင်နဲ့ရောဆက်နေပါလိမ့်မယ်ဒီပင်တူးကခလုံးနှိပ်ထားတဲ့အချိန်မှာခုခံမှုမရှိတဲ့ဒီဘက်ပင်ကိုသူက sense လုပ်မှာဖြစ်ပြီးတော့ဒါဆိုလို့ရှိရင်သူက high ဖြစ်တယ်ဆိုပြီးတော့သိမှာဖြစ်ပါတယ်ခလုံးမနှိပ်တဲ့အချိန်မှာတော့ဒါကြီးကလုံးဝ open ဖြစ်နေတော့ဒီဘက်တစ်ခုတည်းနဲ့ဆက်နေတာဖြစ်တဲ့အတွက်ကြောင့်0လို့သူသိနေမှာဖြစ်ပါတယ်ဒါသည်ဆရာတို့ switch ရဲ့အခြေခံသဘောတရားဖြစ်ပါတယ်ပူတောင်းလုပ်တဲ့ရည်ရွယ်ချက်ကခလုတ်မနှိပ်တဲ့အချိန်မှာ float ဖြစ်မနေအောင်လို့ ground ချထားတာဖြစ်ပါတယ်ခလုတ်နှိပ်လိုက်တဲ့အချိန်မှာတော့ဒီကခုခံမှုကြောင့်ဒီဘက် circuit ကို sense မလုပ်ဘဲနဲ့ဒီဘက်က circuit ကို sense လုပ်မှာဖြစ်ပါတယ်ဒီနေရာမှာဆရာတို့ tilt sensor လေးအစားထိုးပြီးတော့ဒီသဘောတရားကိုထည့်ပြီးတော့ခလုတ်နေရာမှာအသုံးပြုပါမယ်အဲ့တော့ဆရာတို့ tilt sensor လေးကိုရယူလိုက်ပါမယ်အဲ့တော့ဒီ tilt sensor လေးရဲ့သဘောကတော့အထက်မှာ steel ball လေးရှိမယ်ဆရာတို့သူ့ကိုဒီ circuit တွေနဲ့ဆက်ပေးရမှာဖြစ်ပါတယ်အဲ့တော့ခလုတ်နေရာမှာသူ့ကိုဝင်ပြီးတော့အစားထိုးပါမယ်အဲ့တော့ခလုတ်နေရာမှာသူ့ကိုဝင်ပြီးတော့အစားထိုးပါမယ်ပူတောင်းနေရာမှာလည်းသူ့ကိုဒီနေရာလေးမှာပဲဝင်ပြီးတော့အစားထိုးလိုက်ပါမယ်လို့ဆိုရင်ခလုတ်ကလေးကိုဆရာတို့ဖယ်ထုတ်လိုက်လို့ရပါပြီပင်နံပါတ်2မှာဆရာတို့ sense လုပ်တဲ့ circuit လေးဒီလိုလာအဲ့တော့အခုဆိုလို့ရှိရင်ဆရာတို့ကဒီ switch လေး on လားမ on လားဆိုတာကိုဆရာတို့စမ်းစင်းပြုလို့ရပြီဖြစ်ပါတယ်ရေးတဲ့ကုတ်ကတော့ခလုတ်နဲ့အတူတူပါပဲဒါကြောင့်မလို့ဆရာတို့ဒီမှာပင်တူးကို input အနေနဲ့ကြီးညာပြီးတော့အဲ့ဒီမှာ input ကိုဖတ်ပါမယ်ဖတ်ပြီးတော့ status ကိုဆရာတို့ပြပါမယ် simulation စမ်းကြည့်အောင်အခုနေဆိုလို့ရှိရင်ဆရာတို့ဒီ switch လေးကဒီမှာဆိုလို့ရှိရင်သူကအခုလိုနေတာဖြစ်နေတဲ့အတွက်ကြောင့် steel ball လေးကထိမနေပါဘူးတဖြည်းဖြည်းနဲ့ဆရာတို့ဒီကောင်လေးကိုစောင်းလိုက်မယ်စောင်းလိုက်လို့ steel ball လေးထိသွားတယ်ဆိုရင်သူ့ရဲ့တန်ဖိုးပြောင်းသွားပါလိမ့်မယ်ဒီနည်းနဲ့ဆရာတို့ကစောင်းနေလားအတဲ့ဖြစ်နေလားဆိုတာကိုဆုံးဖြတ်နိုင်ပါတယ်ဒါကတော့ဒီ tilt sensor ပုံမူတည်ပြီးတော့ပုံစံအမျိုးအစားလေးတွေပြောင်းသွားနိုင်ပါတယ်ဒါက on နဲ့ off ပဲရှိတဲ့အတွက်ကြောင့်ကိုယ့်အကူအဆင်ပြေသလိုအသုံးချကြည့်ပါကဲဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်